ည့်ရတာဖြူဖြူသူရနေနေရမှာမသိဘူးယော့ဒီမှာဖေရိုဗစ်ဖေရိုဗစ်ဟာတန်တက် folic acid နဲ့ vitamin B12 တို့အချို့ကျစွာပေါင်းစပ်ပါဝင်ပြီးအလွယ်တကူသေဆုံးသွားနိုင်ပါတယ်သူရနေခြင်းအတွက်ချီရောက်ဆုံးတန်တက်အားဖြည့်စေဖေရိုဗစ် mega we care okay ได้เลย audio audio go ละ sensitive 1 543 action မကြည့်နဲ့ဘူးအဲ့တော့တော့ရုပ်ဆောင်ဇီးရက်ထက်နမ်းမြဖြူတင်တန်တာမူးထက်စတဲ့တရုပ်ဆောင်တွေပါဝင်ထားတဲ့ဂျုံဂျုံကြဆိုတဲ့စကားဟာဒရိုက်တာရာဇဝင်ကိုကိုတိုင်ဇလန်းစံညွန်ရေးသားထားပြီးသူကိုတိုင်ရိုက်ကူးတင်ဆက်မှာပဲဖြစ်ပါတယ်။လာဗင်နာရုပ်ရှင်ထုတ်လုပ်ရေးကထုတ်လုပ်တဲ့ဒီကားဟာဟာသဆဆန်ရိုက်ကူးထားပြီးစကားထွက်လာရင်ပရိသတ်တွေသဘောကျဖို့မျှော်လင့်ထားကြပါတယ်။ဒီစကားဟာရိုက်ကွေးနောက်ွယ်ကအဖြစ်အပျက်တွေကိုဟာသနော်ပြီးရိုက်ကူးထားတာဖြစ်တဲ့အကြောင်းနမ်မြဖြူတင်ကအခုလိုရှင်းပြခဲ့ပါတယ်။ငါလည်းတော့ကောင်းကူစရာရှိတာပဲပြီးတော့ငါအချင်းကြီးမြင်သိတဲ့အတိုင်းပဲဟိုသိန်း8000ကိုယူမအောင်လို့ကျွန်တော်တို့ဒီဂျုံဂျုံကြဆိုရဲ့ဗီဒီယိုကားလေးကိုထွက်လာလို့ရှင်လဲပရိသတ်ကြီးအားပေးပါအောင်လို့ပရိသတ်ကြီးညှော်လင့်ထားတယ်လို့ပဲရည်စရာတွေရောပြီးတော့ဟာသတွေအပြင်တခြားဒီရိုက်ကွင်းနောက်ွယ်ရနာမည်တို့ရဲ့တကယ်ရိုက်ခွင်းနောက်ွယ်အဖြစ်ပြက်လေးတွေပေါ့နော်အဲ့ဒါလေးတွေကိုလည်းပရိသတ်ကြီးကမြင်ရမှာပါအဲ့တော့ပရိသတ်ကြီးဗီဒီယိုကားပဲဖြစ်ရုပ်ရှင်ကားပဲဖြစ်ကြည့်လို့ရှင်ဒီကင်မရာရဲ့နောက်ွယ်မှာဘာတွေဖြစ်ပြက်လေးရှိတယ်ဆိုတဲ့ဟာကိုဒီကားလေးကြည့်ရင်လည်းသိရမှာပါလို့အဲ့တော့ပရိသတ်ကြီးဒီကားလေးထွက်လို့ရှင်လည်းအားပေးပါအောင်လို့လည်းမြင်ပါရုပ်ဆောင်ဇီးရဲ့ထက်ကတော့ရုပ်ရှင်ဇီးကွက်ကြဆင်းနေချင်းထုတ်လုပ်သူတွေဘက်မှာအခက်အခဲကြက်တဲတွေရှိပေမဲ့သူ့ဘက်ကတော့ဝါသနာအရရှောက်လန်းနေတာမို့တကားနဲ့တကားပြိတ္တတွေမယိုးရအောင်ကြိုးစားနေတယ်လို့ဆိုပါတယ်။အေးဒီကတော့ဖွင့်ဖွဲသွားမှာစုံမ။ဟိုတော့မင်းတော့တည်မတည်ဘူး။ဟိုမတည်လို့မရောက်ဘူးဗျာ။ခင်ဗျဒီပုံစံနဲ့လည်းလို့မရဘူး။အဲ့ဒီစီမှာလောက်တော့လေယောဆောင်လေးကဟိုအများအမြင်မှာတော့အရင်အဆင်ပြေနေမယ်လို့ထင်အောင်ထင်နေမယ်ပေါ့။အမှန်တမ်းပြောရင်တော့ဘီယိုကျဆင်းနေတဲ့အချိန်နဲ့စီးပွက်အဆင်မပြေတဲ့အချိန်နေပရိုဂျူဆာဘက်ကလည်းသူတို့ဟိုပြောရအောင်လို့ဆိုတော့ချင်းနဲ့ချက်တဲ့ရိုက်ရတဲ့အခြေအနေအခက်အခဲတွေနဲ့ရင်ဆိုင်ပြီးရိုက်ရနေရတဲ့အခြေအနေ။အခုဖက်ရှင်ပိုင်းကျတော့ကျွန်တော်မင်းသားလေးကခေတ်ပေါ်ရေးစီကြောင်းတိုင်းသွားရတဲ့ဟိုဖက်ရှင်မျိုးတွေဖြစ်နေတဲ့အတွက်ကျွန်တော်အနေနဲ့ကတော့ပြောရရင်တော့ဝါသနာပါပြီးလုံနေရတာဖြစ်နေတဲ့တကယ်အဆင်ပြေလားဆိုတော့လည်းအရင်အဆင်ပြေတယ်မှမပါပါဘူး။အဲ့တော့ကျွန်တော်အနေနဲ့ဟိုကျွန်တော်ရဲ့ကားလေးကြည့်ရခါကျရင်တကားတကားမတူအောင်ဖက်ရှင်ကအစအသေးစိတ်အကောင်းဆုံးဟိုစီးစစ်ပြီးတော့ကျွန်တော်ရွေးချယ်ပြီးရိုက်ကူပါတယ်ခင်ဗျဟုတ်မြမရုပ်ရှင်လောကမှာဗီဒီယိုနဲ့ရုပ်ရှင်ဟာကွာခြားချက်သိပ်မရှိပေမဲ့ဗီဒီယိုဆိုရင်ဈေးနဲ့နဲ့အစဉ်ပြေအောင်ရိုက်ရတယ်လို့ရုပ်ရှင်ဆိုရင်တော့အကောင်းဆုံးဖြစ်အောင်ရိုက်ကြတယ်လို့ရှင်းပြခဲ့သူကဒရိုက်တာရာဇဝင်ကိုပါရိုက်ကူမှုအပိုင်းနဲ့ပတ်သက်ပြီးတော့လဲသူကအခုလိုရှင်းပြခဲ့ပါတယ်အဓိကကတော့ဒီဗီဒီယိုဆလုပ်ရှင်ကျွန်တော်တို့ဒီနည်းနည်းနဲ့ကြဲကြဲဝိုင်းပြီးတော့အကောင်းအောင်လုပ်ရတယ်ဗီဒီယိုကဒီရုပ်ရှင်ကြတော့ကျွန်တော်တို့အကောင်းဆုံးဟိုလက်ကုံဖွင့်ရလို့ရတယ်ပေါ့နော်အဲ့ဆက်လို့ရှင်ဒါပေမဲ့ဇက်ကူးမှုပိုင်းကတော့ရုပ်ရှင်လည်းဒီတိုင်းမှာပဲဗီဒီယိုလည်းဒီတိုင်းပဲဟိုလိုမျိုးဗီဒီယိုမလို့ရှောက်ရတယ်ဆိုတော့လည်းမရှိပါဘူးရုပ်ရှင်မလို့ပွဲရတယ်ဆိုတော့လည်းမရှိပါဘူးတိုးစားအထုံးပါတော့100%အပြည့်ပါပဲခင်ဗျာ